阿爹也不会有呀，不过奶奶那样嘛，对，哪里派到你要上来过？阳光领你要上来过，阳光领你要上来过，哪里派到你要那阳光领你要那？奥古差人，光芒的，奥差人，你那的，奥差人，你那的瓜，少年，少年，奥差人。 好吧，这老多机会，这老会，要不西装呢，根本上那钱都没有的。给，俺那边也开张了，要上一回。香港人真的要上一回，别啊，这不也不请你进来，招待人干净的，好你这，不要你这，不请你。OK，别啊，招待都来嘛，对的，OK，别，我那边，来嘛是。啊，都不会我。 来嘛吧，这种话来的身边有人了呀，对，继续回到帮我身边几百万了，你来看这边，欢迎，欢迎老王，哎呀，来到身边有人，厂里乱的，身边几百万，来来来，身边有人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 ，身
Okay, tu kue kalau kumang jalan aku kapan, tahun apa nak jual kaki juga kan. Kumang awak kan, kumang mau jual jadi apa? Kumang kau juga kan cai deh. Tu bisnes beli yang hoja, kumang. Nasib jalan kau juga kan. Kau juga kan ada sesiapa ini vale kui. Kau beli apa ini deh? Cai deh tu. Kumang pun mak. อ่าโหคนน่ะดิสลับไปเลยใช่ครับผมจะได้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 ครับ
တဲ့ရောက်ထုတ်ပွဲပါဗျာကျောင်းတိုင်းတို့ဘက်ကစားပြေးစားရတယ်ဗျာအောင်ပြီးစားပြေးပါကဲလာပါစားပါပြီလာဩပါကောင်းတယ်ဗျာကောင်းတယ်ဗျာတာယာကျဲပြီးတော့ကံပြေးတယ်ဗျာအပေကိုစောင့်နေကြဘလို့ဟုတ်ကဲ့ကျေးဇူးပါခင်ဗျာကဲလေးပါလေးစားချစ်ကြည့်မယ်ဗျာလေးပါလေးစားပြေးပါเอ้ยเอ้ยสารเจโลปอกไว้นะเออปอกแล้วเอเซ่ดากูอ๋องนี่เบลไลน์อ๋อ1 1ละป่ะเปีย1ละป่ะโหป่ะเดี๋ยวเราชุดเจโลปอกแล้วเปียกวยกระทานี่เราโน้งยี้เป็ดป่ะเลยเนาะเฮ้ยเว้ยโอ้พี่อ๋อนะป้อนได้ป้อนได้โน้งยี้กระทานี่น้องยี้เป็ดป่ะเลยดูเด็กก็ปีนได้ยามล่ะยาบาเลยเปียเราก็ปัวดูเด็กก็ต้มมาเลยเนาะเอาทูบาละวันละละวันมาป้องเลยเอาญีปุชินตาเลยอู้ดอมาเลยครับป้องเสร็จแล้วชิงโตตัดสอนแล้วก็ว่าเลยเอาอ่ะป้องเลยนี่ครับเบลไลน์เอาอีเสร็จแล้วเอาอีเสร็จแล้วครับเอามาครับนัดดูวันมานัดดูวันมาอองยีกว่าทุบบาได้อองยีบาอองยีลุบอย่างนี่บาได้ดูวันมาครับยูซันครับมาดูวันได้ยูซันแล้วเราเห็นมั้ยอันนี้ก็ยูเลยไม่มาก็เลยครับก็เลยตาลิซวยฟันตาเลยวันดูบาแม่วันดูบาเล่มมาเลยอ่ะทุจันน่ะซับดิกูจิ๋มเลยครับอ๋อเนี่ยอ๋อเนี่ยตาเลยซื้อค้านท่าเลยจิ๋มมาแล้วครับจ้าแล้วก็ออนซ้อมได้
မြတ်ဒီကနေ့အောင်မြတ်ဆောက်တဲ့ဖြတ်ကြည့်လို့ဒူဝမ်မှာအမဒူဝမ်မှာကဲအောင်မြတ်ယူသားဆိုသုံးလာရကောင်းပါလေဗျာဟုတ်တယ်အောင်မြတ်ဆောက်ပြီးဝေးသွားတယ်ခင်ဗျာ1 2ပါဒါသမားလေးကတော့မ1 2ပါအရင်မြူနေတော့တွေ့ရတယ်ဗျာမ1 2ပါကောင်းနေခင်ဗျာတောင်းတဲ့ကိုတွေ့လိုက်သူ့ရောပါသူ့ရောသူ့ရောနဲ့သူပြောကြမလို့အောင်ပြိမာလေးရဆောက်တယ်လုံးလုံးနေပါလေသူ့ရောပါသူ့ရောပါဆက်စစ်တွေလုံးဝဝေးချာတော့တယ်မှာတော့ဟဲ့ဆက်စစ်တွေလုံးဝဝေးချာလာတယ်ဟုတ်ပြီဘယ်ရောက်ဘူးဘယ်လိုလဲကျောင်းနိုင်ရဲ့စာပေတလုံးပေါက်သွားပြီခင်ဗျာပရိတူပါအခုဒီမှာကျတော့ကျွန်တော်ကလည်းဒီနေ့ဒီကြိုက်ဝင်ဘူးမော်လာဟုတ်ပါရဲ့ဗျာဒီနေ့ကလည်းလုံးထပ်ပေါက်သွားပြီကောင်းတယ်ကောင်းတယ်ခင်ဗျာကိုကျောင်းနိုင်ရဲ့စာပေနောက်တစ်လုံးကျွန်တော်အမြင်လဲကျမ်းပြကိုရှက်ထီသွားလားဝေးလားဆိုတော့ဘယ်မှာမှားပြီလားကဲဒီချက်ကဒီချက်ကဘယ်တော့ကြာပေးတာလဲစီချက်ကတော့ဝေးပေးထားပါတယ်ခင်ဗျာဆရာဆရာပြန်ခင်ဗျာဘယ်တော့တော့ကြာနေလဲဘိုင်ပါတယ်ဘိုင်ပါတယ်ပေးထားတယ်ဗျဒါပေမဲ့ line ချက်ကိုလမ်းပြီးတဲ့ချိန်မှာတော့ကြာပေးထားတယ်ဟုတ်ပါဗျာဝေးပါတယ် line ချက်ကတော့ဒါပြန်ပါတယ်ဗျ line ချက်ကလည်းဒါ line ချက်ကဝေးတယ်ချင်းတော့ချင်းတော့မြန်လာတော့ဒီချင်းကပြောလို့မြန်လာတော့ချင်းတော့ကရမ်းမြန်ပြီကျွန်တော်တို့တောင်မှမမြန်ဘူးဗျဒါပေမဲ့ကျွန်တော်ဘယ်တိုင်းကြာပေးထားတယ်ဒါပေမဲ့စီချက်ကကျွန်တော်အမြင်ကဒီရှင်ချင်းတော့ line ကိုမြင့်လာပါဘူးဒါပေမဲ့ line ချက်ကိုဆက်နေလို့တော့ဘာပြောပြရလဲဒီနေ့ဝန်လေးများဒီဘေးကိုကျွန်တော်တောင်းဆိုပါရစေကျွန်တော်ဆရာလေးကလိုင်းနဲ့သွားထားတယ်ဆရာလေးမထားလို့မရဘူးဒီကွေးကဆရာလေးဟာဆရာလေးဘုရားဒီမှာရှိချက်ဝင်တယ်ဆရာလေးကရှိချက်ဝင်တာဘာလို့လဲဆရာလေးဟုတ်တယ်ဗျာဆရာလေးဆရာလေးဝန်လေးများဒီကွေးကဟုတ်တယ်ဒါရအရင်ပြီးပြီးသားမဟုတ်ဘူးဒါရဒါရမေးပါဆရာလေးပေးလိုက်ပါတလုံးတလေးဟုတ်ကဲ့ဗျာအဟမ်းဝေးရဝေးရမြနေရဆိုတော့ကြတော့အမက်ကအမက်လေးဆိုဆိုမဲ့တမက်ဆိုတမက်ပဲတည်ရပါအဲ့လိုမျိုးကြဝေးရကြီးလို့ကောင်းနေပါလေဗျဒါပေမဲ့လည်းဟုတ်ကဲ့ခင်ဗျာပြောနေရပြီးကြပြီးတော့ကြည့်ပေးကြပါအောင်ရပဲလို့လားဒါနေပြောလဲတော့လက်လက်ပြောတယ်တော့မပြောလို့စီးကြကတော့ထားပါလားဟုတ်ပြီသူတဝီးတဝါပြမှာသူကတော့ကြပြီးပြီအဲ့တော့သူကမကြီးပါမကြီးပါဘူးဝေးဝါထက်တော့ဒါကသူ့ကိုပြီးဟုတ်တယ်你不要急。对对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 对ဟုတ်ပြီဟုတ်ပါဘာကိုမန်နဲ့တက်ဆရာမပြောလဲဆိုကိုရတော်ကိုကောင်းနေတယ်ဘာကြောင့်လဲကိုမန်တက်ဆရာကြောင့်မဟုတ်ဘူးဖတ်စဖို့သူခိုင်းလိုက်ပါဟုတ်ကဲ့ခင်ဗျအဲ့ဒါတော့တက်ဆရာမလို့ညှိနေတယ်ခင်ဗျညှိနေတယ်ခင်ဗျစောင့်ချက်စောင့်ရပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ဗျအမျိုးပွဲတွေကအမျိုးပွဲတွေကတော့ဒီလိုပါပဲခင်ဗျနေလေးအော်တူရောနော်ညှိပွားတွေရလေးတွေဖြစ်တတ်ပါလေဟုတ်ကဲ့ဟုတ်ကဲ့ကဲတူရောဆိုတော့အထူးပြောကြရမလို့တော့ခင်ဗျလေးတွေကအောင်မလေးရရှိနေလဲတမတ်စတမတ်အရန်ကိုရေးကြည့်တယ်ဘောပေါ့ဗျာကချီရဲ့ဘေးသားတွေဆိုတော့အရန်အားနာရီကတန်းနေတယ်ဆရာမေးပါတော့ဆရာမေးတော့ဟုတ်ပါဘူးဒါမှမေးမှာပါဘာသာလည်းခိုင်းနေတာတော့လုပ်ပေးကြပါလို့ကျွန်တော်ကပေးတဲ့လူသားတိုင်းအောင်ကဲဒီကောင်းမှာပါလေဒီတွေကတော့စောင်းမောကြီးရှုအပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ညှိနေကြရပါခင်ဗျဒါနဲ့ကဲဗျာ
Oh, yeah.
ူကတော့ကျောင်းထဲတို့ကဘယ်လိုရှင်းပြနေလဲ။ယူကလောသွားတယ်ကြည့်မယ်ဗျာ။ 3 4 3 4 ဟဲ့ဘောဟဲ့ဆယ်ရခါတော့လို့ဆောင်းကို哎叫那一根又那楼那楼塞多少了给你叫那我看看你呀叫那好你都叫个不行一点吧叫那好你呀你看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 你ဟုတ်ပါမင်းလည်းခုချိန်မှာအရှင်နေအဲ့ဒီညနေပေါ့မင်းလည်းအရှင်ကိုညစ်တဲ့ဖြစ်နေတယ်ဗျာမဟုတ်ပါဘူးခင်ဗျာနားလည်းမူလေးနေနဲ့လွဲသွားတာပါခင်ဗျာဒီကချင်းပေါ်တိုင်းနဲ့ပေါ်တိုင်းနဲ့စီးကျဲနဲ့နားလည်းမူလေးနည်းနည်းလေးလွဲသွားတယ်ခင်ဗျာကဲတားအောင်လေးခေါ်သားပါတယ်ခင်ဗျာခေါ်သားပါဗျာခေါ်သားတယ်ဗျာဟုတ်တယ်ခင်ဗျာဒီကောင်းနေပွဲပါဗျာဒီကောင်းနေပွဲပါဟုတ်ပါတယ်ဒီကခါတလေးပါတယ်ပြောမယ်ဥပြောင်းခလာဥပြောင်းခလာကျွန်တော်တို့ကဟောလေးပြဿနာဆိုတော့ကောင်းတယ်ခင်ဗျာ
လေးမလေးရဲ့ချုပ်ကလည်းကောင်းလို့ဟိုဘက်ကလည်းကန်ညက်လည်းကောင်းတယ်ဘူးနီးစားပဲပါဒီမှာဒီမှာကတော့အားကြောပါလေအားပါကြဘူးလေအခုဟုတ်ပါဘူးပဲချင်းပြန်ပါတော့တဲ့တဲ့ကြီးလေးနည်းနည်းလေးများတော့အားတယ်ကြီးကဘူးပါဘာလဲကောင်းတယ်ပါလေကောင်းတယ်ဘယ်အေးစေးဘူးလေဒီတော့ဒီကောင်ခွဲပြီးကဘူးပါဘာလဲဘာလဲကောင်းပါလေဘွားလည်းပါတော့ဘွားတော့ဘွားလုံးပြီးပါပြီအေးရေရအောင်ကောင်းတယ်ခင်ဗျာဟေးနှစ်ဖက်လုံးက44နဲ့တမတ်တက်သေးဘူးခင်ဗျ44နဲ့ကျွန်တော်တို့ဘေးရတော့9000မလို့ပုံတော့ပါကြီးအနောက်ပါပို့အနောက်ပါဘေးပါဗျ44ပါဗျတက်သေးတယ်ဘေး9000ပို့ပုံတော့ပါကြီးလေးကြောင်းလဲဆိုတော့အာဟုတ်ပါတယ်ကျွန်တော်ပြောရအောင်ဟုတ်ကဲ့ပြန်ရအောင်ဝါကအားပါပါကြီးကတူတာပို့ရှိနေအားပါပါကြီးဟေ့ပြပါရယ်ဟိုဟောပါပဲဟိုဟောပါပဲအဲ့ဒါကြောင်းလိုက်ရထိုးလဲပေါ့ခက်ကတော့ဖိုးဟောပါပဲသူပြောကြမလို့ရအမှတ်တွေပါဗျာဟိုဟောဗျာအမှတ်လေးထဲမှာဆိုဆက်ရှင်ကြီးမြင့်လာပြီဟောပါဟောနေဟိုက်ဖိုးပါပဲကဲဖိုးမိမလေးကပိုင်မလေးအချက်ကြီးနေလို့ပေါ့လေခင်ဗျာဟောနေကြည့်ကြည့်ကဲရန်ကုန်ကတော့တမတ်သားနေပါရဲ့ဖိုးပါလေvery good watch hey ya no oi hey kaun le ha ni yon na kan yo che pi lo le chi ma wei ma bai the o pou bai nei nei au ba ri ya pat nei nei ma kaun na mo mao pya bai ga ba nei ba bai nei ba bai so ya le ma pou bai ba pou bai ga ba pou bai ga kaun le ya kaun le စာတစ်လုံးပေါက်တယ်ခင်ဗျာ။ဒီပါလေးကြောင်းတော့ဆက်ပြီးပြီးတော့ပါဘူး။ဟုတ်ရဲ့။ဟောကပုံလာလို့။ဟောဒီကောင်ကတော့နားရတယ်။ဒီနေ့တော့ဟုတ်ပါလေ။ဒါတော့တာပေါင်းပြ။အခုဒီမှာမှတ်က။ဒါလည်းပြောလို့မရသေးပါဘူး။ဟောနေလား။ဖိုင်အော်မှတ်ယူလား။တော့ဒီနေ့စီပဲ။အဲ့တော့ပေါက်ရတော့ဒီမှာတော့ဒီကလေးပါရဥပြောင်းလက်ပြေးမှာ။ဟုတ်ပါရဲ့ပြောလိုက်ပါမယ်ဗျ။ကောင်းတယ်ခင်ဗျ။ကောင်းတယ်ခင်ဗျ။ဟုတ်ပါရဲ့ကျွန်တော်ကတော့ဒီကိစ္စကိုလေးပါအောင်ပြောင်းလို့ဘယ်လိုလဲ။ကောင်းတယ်တယောက်။တိုင်မင်းကြီးနဲ့ဒူးမာတာအမကရမှာ။မဖိုင်အော်ပါ။ဖိုင်အော်ပါဗျ။ကြိုက်ပြောရင်တော့ဒူးမာမသားသေးပါဘူး။ဘာပဲလုပ်တော့မှာ။လေးပါနေ။မဖိုင်အော်ပါပဲခင်ဗျာဟုတ်ပါပြီဟုတ်တယ်ကြာဒါပဲသောင်းနေတာအိုင်းကြီးရောက်ကဲမအောင်ငါအောင်ငါပြောလိုက်တာငါမရောက်တာပါပြီဟုတ်ပါပြီအမေရောဟောတယ်ကွာညချုပ်ကဘိုက်ထောက်နည်းနည်းလေးပဲဝေးသွားတယ်ခင်ဗျာဘိုက်ကူကွက်တီတောင်းခေါ်ထားတဲ့ခင်ဗျာလိုက်တော့လိုက်တော့ဘုကဘာဆိုတော့ဒီကပ်ကြီးပြောပြောင်းလာကိုယ်ကပ်ကြီးကတော့ပြောပြောင်းချင်ပါဦးလေဟုတ်လားခါလေးဟိုဝယ်ပြောပြရမေးမဉ္ဇဉ်ပြောနေဖိုက်တယ်နည်းနည်းတော့ကဲမကတော့ fight off fight off ဟုတ်ကဲ့ဟိုကပ်ကြီးကတော့ fight off ဘောနဲ့ဟိုအခုကအကမြင့်သူကောင်းချေသူအောင်ကိုစီလာလေးပါလေကျွန်တော်ကြောက်ပြီးတော့ပြောပြပါမယ်။ကြောက်ကြီးကျွန်တော်တို့ကိုအားပေးလို့ကကျွန်တော်အားပေးတဲ့ကျေးဇူးတင်ပါတယ်။ကျွန်တော်ကစားမယ်တင်တယ်ကျွန်တော်ကျွန်တော်အဲ့လိုတော့ပြောကျွန်တော်အမြင်ကတော့ပြောလို့မရဘူးပြပွဲတော်အချိန်ကြီးပြောင်းပြင်းစင်မသားသေးဘူးပြောရတာ။ဘယ်လိုကိုကြည့်ကောင်းလဲအမြင်ကြီးနေတာအမြင်ကြတဲ့ပုံလေးပါပဲ။ဟောကမြင့်မှာပြင်ရတယ်လို့ပါတဲ့။အမဘောမပြေးလို့ပါဘာမှမပြေးပါဘူးပြောင်းတော့ရတယ်ဟုတ်တယ်ပြေးနေဟုတ်တယ်ဟုတ်တယ်တဲ့ပါဘူးအဲတဲပြီးမယ်တဲပြီးတော့ပွဲပြင်းတော့ဘောင်းနေကြတယ်ဘောင်းအောင်ကြီးဘောင်းမှာကြာအောင်ကြီးရတယ်ဘောင်းမှာဒီတော့မှဖြစ်ချင်းမရှိသေးပါဘူးပြောင်းခင်ဗျာရှင်ခဲ့အတူတူပဲဟုတ်ကဲ့ခင်ဗျာမဖိုင်အော်ပါ
ကောင်းတယ်ခင်ဗျာသမီးကြီးကိုနားသာရပဲဒီလိုလည်းမကြောက်ဘူးဘာပဲနေလဲသူလာပြီကြာကျွန်တော်သူကဝင်းမောင်းမောင်းဝင်းမောင်းမောင်းတက်ပါလေကျက်တပည့်ကဘာကြီးနေရဘွားတော့မာတယ်ဘွားတော့မြို့ဝေးပါတယ်စီးလေးနဲ့ကက်ကက်လေးပါခင်ဗျရှင်းတလုံးသာလောင်လေးရှင်းတလုံးသာကောင်းတယ်ဗျာ။အောင်ကြီးရဲ့ပချင်းတလုံးအောင်ကြီးကပေါက်သွားပါပြီ။အောင်ကြီးရဲ့ပချင်းတလုံးပေါက်သွားပြီပဲ။ MS 5ပါ။65 65နဲ့အောင်ကြီးရောပဲပေါက်စားတော့မလား။ကောက်ဘူးလို့ကပဲ။ပေါက်စားတော့ပြီးတော့ချစ်ယောက်ျားတွေခတ်နေတာယောက်ျားတွေ65 65နဲ့ယောက်ျားတွေခတ်နေတော့နောက်တလုံးပိုက်ထောက်ကောင်းတယ်ခင်ဗျာ။ပိုက်ဖို့ပါခင်ဗျာ။မိုက်တော့ပါအောင်ကြီးတို့ကပဲပိုက်စီပါ။ကိုလာညောပါရဲ့ကျွန်တော်ပို့ဖို့ပါပဲ။ပြပြအမေပါပဲ။ဖိုက်စပါ။ဒီကောင်လား။ခင်ယူရဲ့နောက်စီဖို့ကကောင်းတယ်။ဟေးကောင်းတယ်။ဟေးဟေးဟေး။ဒီအစားလုံးပေါက်သွားပြီ။ဒါကိုစားတယ်လို့ပေါက်သွားပြီခင်ဗျ။မက်ဆေ့ဩပါ။ဟုတ်ပြီ။ဒါကိုလည်းကက်ဆေ့ဩပါဗျ။ဆေ့ဩဆေ့ဩနဲ့တော့ပြောကြံမရှိတော့ကောင်းနေပါလေဗျ။ကောင်းတယ်ဗျာ။ကျွန်တော်ကလည်းမအသားရခမ်းလာတယ်။ကဲကောင်းတယ်။ကြည့်မယ်ဗျ။ဆစ်အော်ပါကဲတမန်တမန်ကလည်းတော်တော်ကိုကြားတယ်ဘယ်လိုကချေတူရေတော့ထွက်ပါဘူးချေညီနေတော့မတဲနဲ့မျိုးလေးကျောင်းနဲ့ဟုတ်လားကျောင်းနဲ့ဒိဟောပေါင်းလိုက်ပေါင်းနေတာဆစ်အော်ပါစားပဲအပေါ်တော့ဟုတ်ပါတယ်ကဒီကစားပဲအပေါ်အောက်ထိုးပေါ်လာခုံတော့မပေါ်အောက်ထိုးနဲ့ကပ်ပြီးပွားကြည့်မယ်ဆစ်အော်ပါလေနဘယ်တော့အပြစ်ပြောကြမှရှိသေးပါဦးအော်လေကျန်တဲ့ကျန်တဲ့ကျောင်းခေါ်ရပါတယ်ခင်ဗျကျန်အောင်လို့မက်ဆေ့ over ကဲမက်ဆေ့ over ခင်ဗျဟောရေမက်ဆေ့ on နေဟိုကတနာကြီးကဲကျွန်တော်တို့ကတော့ဆစ် on နဲ့ညောင်လုံးကိုအချစ်စောတွေဟုံးနေပါကြီးနော်ပြပြောရလည်းမရှိပါဘူးခင်ဗျဆစ် on ပြောရလည်းမရှိပါဘူးဆစ် on နဲ့ပြပြောရမရှိအောင်ကစားနေကြတယ်ကျွန်တော်လည်းလာတော့သားလုပ်လိုက်ပါဦးမယ်ဆောဆောနဲ့ချစ်စောတွေကတ်တယ်ပြီးတော့ဒီမနီကဝဲတန်ဖိုးတက်လာလားဒီသက်ရီကအေးစီကြည့်လို့လားစပါဘူးဘာမှမတက်ဘူးပြန်ပြေရတော့ဟောမာရယာဟန်ကျင်တချင်းဟောရမလို့ဟောရတယ်ကိုပြောရမလို့လဲပြောရဟောပါမက်ဆေ့ဟောပါကဘလုတ်နဲ့တဲနဲ့မျိုးလေးဟောရကွာပြပါတယ်ကောက်ဝေးလေးပါကောက်ဝေးလေးပါဟုတ်ပါမင်္ဂလာပါအားလုံး like share လေးတွေလုပ်ပေးကြပါအောင်နော် like share လေးနဲ့အပ်ပေးကြပါအောင် very good ဟုတ်ပါမမတက်သေးပါဘူးလေနော်ကျွန်တော်တို့ရတဲ့နေရာလေးကနေပြီးတော့ညွှန်ပြရတဲ့အတွက်နည်းနည်းစောင်းတာပြုတ်သွားလေးခွင့်လုပ်ပေးပါပုတ်ပါလေဗျပြောလိုက်ပါမယ်နော်အော်မာရယ်ကအုံတိုင်းကွမ်းပါပဲ။ဒါပဲတလုံးထင်းပြီးရင်တော့တက်ချင်းနေပြောကြမလို့ဘူးဗျာ။တစ်ဖက်လုံးကဇက်ဇက်ပါ။ဆရာကဆက်အော်ပါ။ဟောနေခဏ။အလေးခံနဲ့တွေ့ပါပါလား။ဟောနေ။အလေးခံနဲ့တွေ့ပါပါလား။တောင်းတာကမလေးခံဘူး။မဆယ်ဝင်စပါမဆယ်ဝင်စပါဘုန်းငယ်ကျောင်းလိုက်ခင်ချင်းဟာဘုန်းငယ်ကျောင်းလိုက်ငါပဲညီတော်ကလိုက်ခဲ့တယ်ဘယ်သူ့ဘွားကလိုက်တယ်ဆယ်ဝင်စပါဆယ်ဝင်စပါဘုန်းငယ်ကဆယ်ဝင်မှာတမတ်ရဖို့မလွယ်ဘူးကြနော်ဒီဆယ်ဝင်မှာတောင်းခေါ်တာရယ်တမတ်ရဖို့လုံးဝမလွယ်ပါဘူး
န်လို့ရတော့ဒီလေအကြည့်ဖြစ်ကောင်းပါခင်ရန်ကောင်းတဲ့ပွဲလေးတွေနော်စိတ်မလောက်လည်းကောင်းတယ်တကယ်ကိုညီတဲ့ပွဲတွေပါလေပေါ့ညီတယ်တော့ပေါ့တော့ပြရနေပါရွေးလာဆက်ဆက်ပဲမှာဆက်ဆက်ပဲမှာကောင်းတယ်ဟာဟာကောင်းတယ်ခင်ဗျကြပါလေကောင်းလိုက်တဲ့ဖြစ်ရကောင်းလိုက်တဲ့အောင်ကြီးပါလေအဲ့ကလည်းကောင်းတယ်ခင်ဗျာ။ဖန်ကြီးရဲ့လေ။ဒီကနော်။အောင်ကြီးကဖိုက်တာဗျ။ဒီအစ်စ်မဟုတ်ပါဘူးနော်။ပိုက်က9ပဲနှစ်ပါဗျာ။ဟုတ်ပါတယ်ဗျ။တချင်းကတော့တချင်းကတော့ဘယ်တင်တော့လဲ။ဘောသမားတွေလည်းခုနောက်ပိုင်းမှာတချင်းကဘယ်တင်သမားတွေတာလာပါလေဗျ။အောင်အောင်အောင်ကြီးโอ้นี่เอาเนี่ยโดดๆก้องนี่เผไลน์โหลงว่าลงว่าอเน่งชูซ่าอ่องจีไทม์ออฟขอท่าเลยก้องนี่มามาเลยตะชิงจ้องไล่ตาเนาะโดดๆแต่ซาเนี่ยย่าดอกในประตูลงอ่ะกรีจีทาบีฟ้านี่จ้ะตึกซาเนี่ยโทรอ่ะจัดเลยอ่ะนักเตะลงเจ็บป่ะนักเตะลงอ่ะเดฟันบีเหรอเจ็บป่ะเจ็บป่ะเอ็กเชนจ์ไว้ครับมาเอาเนาะก็เลยไม่รู้เอาไหนจ้องได้ไม่ไม่อยากบอกกองนี้ตลอดบอนี่เอ้ยๆๆแล้วกูเลยเอาขึ้นน่ะบันลาเลยไม่รู้เราเราอัตถกะข่นจุยนี่ด้วยว่ะมงคลบ่มงคลบ่โอเคเอ้ย10บาครับเอ้ย10บาnice ပါ nice ပါကိုအောင်ကြီးထိုးခြင်းနေရတော့ down tight to mat correct တက်နေပါလေ nice ပါ nice ပါ nice ပါအဲ့ဒါလေရတဲ့နေရာလွှင့်ရလို့ဒီလေးစောင်းပြူတွေတော့သိခင်စနိုင်းပါစနိုင်းပါစနိုင်းပါဒိမလေးစောင်းတော့ပါတိုင်းကိုမင်းမဟုတ်ပါဘူးဗျဒီဖန်ထားရင်ကောင်းနေကောင်းပါလေဗျာတောင်းတိုက်လုံးလို့ဘောကတလုံးဖမ်းသွားပါလေเนาะတမတ်တက်သွားပါလေ7 9ပါခင်ဗျအမတ်ကတော့7 9ပါတချင်းတလုံးဖမ်းသတ်သွားပါလေနှလုံးမှုသွားပါတယ်တိုင်းမော့ခေါ်ပါတိုင်းမော့ခေါ်ကြီးနှလုံးမှုအေးနိုင်ပါအေးနိုင်ပါလုံးညင်ပြေပါဘောစီခေါ်လို့မရတော့ဘူးမာကေကိုမြတ်ပါအားလေးကိုညီတော့ပြန်ပြေဘယ်မှာလဲကျားလာပါတစ်ဖက်ကိုတိုင်းပေါင်း5ချိန်ခေါ်ကုန်ပေးထားပါတော့เนาะအခု၄ချိန်ရှိပါကြာ၄ချိန်ရှိသွားပါခင်ဗျာမှတ်8 9ပါ9ပါတက်မှာပေါ်ပါတော့ဗျာ
တူတော့ပါပြီမှန်ပါတယ်ခင်ဗျာခုတော့မိတ်သွားပါတယ်ဗျာဥမောင်ပြောလိုက်ရင်ဖမ်းရပါတယ်ဗျာနိုင်အော့သွားပါပြီကောင်းသွားပါဗျာနိုင်အော့ပါဟုတ်ပါတယ်ဗျလက်စစ်ကတော့စိတ်တော့ဖောင်းမှုမလိုပါဘူးနော်မပေးကျန်းနေกว่าဟုတ်တယ်ခင်ဗျာဘုံမတ်စက်တိုက်နိုင်ဩပါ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 ဗျာမကတော့နိုင်ဩပါခင်ဗျာတစ်ဖက်ကိုသုံးလုံးစီမိတယ်ဗျာတော်တော်မြတ်တယ်ပွဲပါတစ်ဖက်ကိုသုံးလုံးစီမိပါတယ်နော်မနိုင်ဩပါရှိတယ်ဒီခေါ်ရမလို့သူကဒီတိုင်ရိုက်ကြည့်တာကဟိုပြရမလို့ဒီမှာသူကမနိုင်ဩပါတနိုင်တွန်းကိုလည်းဒီနိုင်ဩမတ်တူတယ်တွန်းနေကောင်းလိုက်တာအောင်ကြီးပါအောင်ကြီးရတော့ဒါတာကောင်းတာမရှိဘူးလို့ပြောပြောပြီးတော့တင်ပေးနေရတာခင်ဗျာရမင်းထရပြမဝဲပါဟုတ်ပါတယ်ကျပေါ်ရေးပြမဝဲပါမပြော့ပါဘူးဗျเนาะတောင်းတိုင်းမပြော့ပါဘူးမာပါတယ်ဗျတော်တော်မာပါတယ်ကောင်းတယ်ခင်ဗျာအဲတောင်းတိုင်းမာစားပဲတောင်းတိုင်းမာတယ်တောင်းပြသွားပါပြီเนาะအုံးမောင်ဥမောင်ရုပ်ကတော်တော်လှပါတယ်ဗျဥမောင်ရုပ်ကိုပြလို့မရဘူးနိုင်ပါနိုင်လပါနိုင်လပါเนาะကဲကဲမှတ်ကတော့အပေါ်မှတ်တွေရောက်လာပြီเนาะတဲကကြည့်ရတော့မယ်ဗျအပေါ်မှတ်တွေရောက်လာတယ်ကဲအပေါ်မှတ်တွေရောက်လာပါပြီတဲကကြည့်ရတော့ပါမယ်เนาะ10မှတ်9မှတ်ပါ10မှတ်9မှတ်ပါစပေါ်ရေးမှတ်10မှတ်9မှတ်ပါလက်နိုင်ပါ10မှတ်9မှတ်ပါကောင်းပါလေကပ်ဘလူးသုံးလုံးဖတ်တော့ပါတောင်းတဲ့ရစားတယ်တောင်းတဲ့စားတယ်တော့ကောင်းပါလေကဲကပ်ဘလူးရဘွားစားတယ်ဘလို့နားမလဲဒီလာချေကျောင်းတိုက်တာမလေးကနားလေတော့ဆယ်ရဲကိုကလပ်ပါကောင်းပါကဲအောင်ကြီးကတော့ဗျဘယ်စားပဲနေနေတတ်တရားဖမ်းနေအောင်ကြီးပါချန်နေကျွန်းတကယ်ပါအောင်ကြီးဒီပွဲကတော့တော်တော်ချီးကျူးလို့ကောင်းပါလေအောင်ကြီးရေစနေကမဲလေးပင်နာဒီလိုပါပဲငါစလုံးရင်စခဲ့တဲ့ဘဝလေးဒီလိုအားနေပြီးတော့အပြည့်အပြည့်နေဟုတ်တယ်မလားနိုင်လက်ပါနိုင်လက်ပါကောင်းနေခင်ဗျာကောင်းပါတယ်ဗျာကောင်းနေခင်ဗျာအောင်ကြီးတော့ဘယ်လိုပြောမှမသိတော့ဘူးဗျာသူ့ဘွဲကနေရောက်ထိုးပါလက်နိုင်ပါလက်နိုင်ပါသူ့ဘွဲကနေရောက်ထိုးနေရောက်ထိုးသူ့ဘွဲကနေရောက်ထိုးပါအောင်ကြီးစားပြောင်းထိုးမယ်ခင်ဗျာ That နိုင်ပါ That နိုင်ပါ That နိုင်ပါနိုင်လက်ပါနိုင်လက်ပါ50မှတ်ပါဗျာနော်ဆောင်းလိုက်ကရန်ကုန်နဲ့စီးနေတာလေတမတ်တမတ်ရဖို့မလွယ်တဲ့မလွယ်တဲ့တွဲဆိုင်နေကဲဂျာရင်တော့ပေါက်တော့ပါဘာလဲဒီမှာဒီမှာဂျာရင်တော့ပေါက်တော့ပါတယ်ပေါက်ပါပြီလက်ဆက်မှတ်ကြည့်တော့ပါလေမဲ့လက်မှတ်ကြည့်တော့ပါဆက်မှတ်ကဲရင်ခုံမှတ်တွေရောက်လာပြီခဲ့တရေကားဆိုတော့ဒါမှအစ်စ်ပါဗျကျွန်တော်တို့ဂျင်နီကားခုံနေပြီဆိုတော့ဂျင်နီကားခုံနေပြီဝေးပါတယ်ဝေးပါတယ်ကျွန်တော်ချင်းတလုံးကချင်းတလုံးသားလေးအာဒီကအောင်ကြီးအကောပြန်ပြောက်နေတယ်လုံးလိုက်အောင်အဲဆယ်လေးလုံးပြတာပါဗျာဟိအကောပြန်ခေါက်ကြည့်ပါခေါင်းလေးပါလေခေါင်းလေးပါလေခေါင်းနိုင်တာပွဲကောင်းနေလာမယ်လေအောင်ကြီးချုပ်ထိန်နေပါလေဗျာအောင်ကြီးချုပ်ထိန်နေပါလေကြာမှတ်မဟုတ်ပါဘူးဗျာအသက်မှတ်ပါလေနော်ပြန်ပါခေါင်းညနေကျဘုန်းလေးပါလေခေါင်းခေါင်းနေမှာခံထားကောင်းလိုက်တာဗျာ
။အောင်ကြီးတက်ကတော့ဥပောင်ကန်ရင်တော့ရတယ်ဗျာ။နော်။အောင်ကြီးတက်ကတော့ဥပောင်ကန်ရင်တော့ရပါတယ်ဗျာ။ကဲ။ဘလို့ကန်တာ။နာ။လာ။ဟောပါอ๋อก้าวไล่ตาโตจินตัดชิ้นพอจี้ก้องมาเลยครับละออบาละออบาเซมัดเซมัดบาครับยัดเสร็จบาเลยไฟซาอ๋อๆเนี่ยลิดเตยินเนี่ยก็ตะแกโกแม้มเตยอะลิดบาครับလုံးဝလုံးဝကိုမဲမတရပါဘူးကျွန်တော်လုံးဝမဲမတရတဲ့လစ်ပါဗျလက်ဩပါကောင်းပါလေဗျာလုံးဝကိုပါတမတ်တမတ်ရအောင်အသေးတန်ကျူးစားတယ်လုံးဝအသေးတန်ပါအခင်လေးနေပါဟာများပါဗျာလာအောင်မတ်တူပါသက်ဩပါဟောကောင်းတော့ဟဲ့ပုံလုံးကင်တက်သွားတယ်ခင်ကဲကျွန်တော်တို့မျှမမျှတော့မသိပါဘူးပြ45မိနစ်ရှိတော့ပါပြီနော်ဝယ်ထားမယ်ဆိုဘုံမေရ8000ကိုကျွန်တော်တို့မျှမမျှတော့မသိပါဘူးပြကောင်းလေခင်ဗျာခံသွားလိုက်တာဗျာပန်းချင်းအော်တော်တော်လှပါလေလိမ့်မလေးဖမ်းပါဘလူလေးတော့ဖမ်းသွားမှမသိပါဘူးညာชีบลาแท้มาတော့တကယ်ကိုလှတယ်ဖမ်းခြင်းပါဗျာဩပါဗျာဩပါကဲကြည်နေတဲ့သူတော့ဘေကုံခံအတူနှစ်ပါးရနော်ဒီပွဲဦးမောင်ဖုန်းနံပါတ်လေးသိချင်ပါဦးမောင်ဖုန်းလေးကကျွန်တော်တို့0698150 60ပါဗျာအဲ့ဒါကတလုံးကျွန်တော်တို့လေးတလုံးကျွန်တော်ကေပေဖုန်းနံပါတ်လေးရတော့0698536ပါကောင်းပါရာတကယ်ကိုကံလုံးကောင်းတဲ့သူပါနော်နော်အော်မတူပါနေလုံးကကံမမမင်းနေဖမ်းကောင်းလုံးပါလေဗျာတကယ်ကိုကောင်းလုံးပါလေနော်ဘလို့ပြောအမှန်ကိုမသိတော့ဘူးဗျာနော်တကယ်ကိုတန်တယ်ပွဲဗျာလက်ဩပါလက်ဩပါကောင်းနေဗျာဖန်ထားတယ်အာဒီပြန်လေ effect လို့ကင်းနေကျွန်တော်မပြောတော့ဘူးဗျာနော်ကျွန်တော်ပြောရတာကတော့မောတယ်ကောင်းပါဗျာလက်ဩပါပဲဘလို့ပြောအမှန်တော့မသိတော့ပါဘူးဗျာဒီပွဲကတော်ပါရဲ့ကျွန်တော်တို့ကန်တဲ့လူကတော့တော့ဘယ်လောက်တော့နည်းနည်းတော့မားမှာပါဗျာကန်တဲ့လူကတော့နော်ဘုံဝကတော့မားမှာ70လေးတွေနည်းနည်းမားတာလေးတွေတော့ပြောစရာမလိုပါဘူးဗျာနော်70တက်လာရင်တော့တမတ်ရမှာပါကျွန်တော်တို့ကဘေးနဲ့ဗျာကြိုက်သလောက်ကြာ wifi တက်မလုပ်ပါနဲ့ကျွန်တော်တို့ကဘေးနဲ့လုပ်နေကြတာနော်ကောင်းနေများအောင်ကောင်းနေကောင်းနေကောင်းနေကံချင်းတဲချင်းကဲကောင်းကြီးထိုးပါဗျာနေထိုင်ရတာခွက်လိုက်တက်တူပြီးပြီးပါအေးအောင်းအေးစားလို့ထိုးပါမှန်ပါတယ်ခင်ဗျာကျောင်းလိုက်ဝယ်ကြည့်ရတော့မှန်ပါတယ်ဗျာနော်အရှင်ကဲပါတဲ့ပြန်ရမလားလက်ကောင်းနေဗျာအောင်ကြီးကောင်းနေဗျာဟောပါလက်ဟောပါခင်ဗျာလက်ဟောပါကျွန်တော်တို့ထပ်ပြောရမရှိပါဘူးဗျာလက်ဟောပါဒီရတဲ့သိန်းခွဲလောက်ပြောဟုတ်ပါမှာ
ကွက်တိပါခင်ဗျာချင်းညောချင်းညောကိုတန်းခံဟာသူကဝင်လဲမဟုတ်ဘယ်လိုမှလည်းမသိချင်းလုံးဖမ်းတာကိုဟုတ်ရလားဗျာနေမာလေးချင်းလုံးဖမ်းတာကိုဟုတ်ရလားဗျာနော်တော့စပီကြီးလာတာဗျာနော်တိုင်းမမရဘူးဒီပါခေါ်လေဟုတ်ကဲ့ခင်ဗျာကျွန်တော်ဖုန်းမရှိတော့ဘူးဗျဓမ္မရပါမလွယ်ဘူးရတယ်ဟုတ်ကဲ့ခင်ဗျာဓမ္မရဘူးဒီဘက်ကိုစားပြီး10လုံးပြီတော့ထိုးရတယ်ကျွန်တော်တို့အောင်ကြီးရန်ကောင်းမှန်ပါတယ်ဗျာရဲကျော်ကြီးအောင်ကြီးရန်ကောင်းပါတယ်နော်ခုတော့လောလောဆယ်တော့ဒီဘောနဲ့တနာကြီးကြာနေပါပြီဗျာနော်လက်ဟောပါမတွေ့ပါဘူးโอเคကောင်းပါတယ်ဗျာအောင်ကြီးလားအောင်ကြီးလားအောင်ကြီးဘယ်ချင်းကုန်လဲဖတ်ဘူးဓာချင်းကုန်လဲတင်ကောင်းပါတယ်အောင်ကြီးပါဗျာဖန်ထားတယ်ခင်ကိုအောင်ကြီးကတော့ကျွန်တော်ဘောလုံးဝဲတော့လို့ပြောမယ်ဆိုရင်တော့အောင်ကြီးကကောင်းဆုံးကစားသမားရမှရဖို့ထိုက်တန်ပါတယ်နော်ကောင်းတယ်ခင်ဗျာနိုင်ပါပါအားတည်ပါဘူးအားတည်ပါပါသူကရင်ကြံရဲ့တုံးကြီးကြံပါသေးတယ်ခင်ဗျာကြံပါသေးတယ်အချင်းကြံပါသေးတယ်နော်မှတ်ကအခုတော့မကနံပါတ်7တော့ပါဗျာ။ဘုံဝဲမောင်ကြီးကျွန်တော်ပြောလို့နေမှာ။ပါရီမပါတဲ့စားပစ်ကပေါက်သွားတယ်ဗျာ။နံပါတ်ကျော်လက်2ပါဗျာ။ဆယ်မှတ်7မှတ်ပါ။ဘလို့ပါရမီမပါတာ။ပါရမီပါလို့ပေါက်သွားတာ။ဘလို့ပါရမီမပါတာ။ပါရမီအောင်ကြီးပါ။ဂလိုပဲအောင်ကြီး။ပါရမီပါလို့လာပြီဗျာတော့អော်သွားသေးတယ်ဗျာ။ဟာ။ဟာ။ရေချင်မရီလက်မရီစားပစ်တွေ။နီလာဝင်းဟုတ်တယ်ဗျဘေကုံလာပြီနော်လန့်တန့်ထက်ပြီမနီလာဝင်းလန့်ထက်ပြီမဩကဲဆယ်မှတ်12မှတ်ပါကျွန်တော်တို့ဆယ်မှတ်12မှတ်ပါအောင်ကြီးကနံပါတ်တိုက်ချက်သွားတယ်ကြဆယ်မှတ်12မှတ်ပါလက်ပြလက်ပြကောင်းတယ်ခဏအောင်ကြီးကောင်းတယ်ခဏတည့်ချင်းလေးကဲကိုအောင်ကြီးကတော့မန်ကန်နေလုတ်ပြနေခင်ဗျာဖိုက်တာအောင်အောင်ရဲ့စူပါလင်းနဲ့အောင်ကြီးကတော့ဒီနေ့စကိတ်စီးနေသလားအောင်မရတယ်ဗျအိုးကောင်းပြီညပိုက်ကောင်းတော့ပြန်ထွက်လာလက်2ပါမှန်လက်2ပါဟုတ်ပါတယ်ဗျမှန်ပါတယ်ဗျဟိမင်းဟိမင်းကောင်းတယ်ဗျာတောက်ကြားရင်လေးကိုตาပေါက်ချင်းကန်သွားတယ်ဝေးချင်းပါဝေးချင်းကိုကန်သွားပါတယ်ဗျာအောက်ကြီးရှိုက်ပြင်ထားလိုက်အောက်ကြီးအောက်ကြီးအောက်ကြီးသူတက်ပါဝင်းစောထိုင်းကအပေးတယ်ကျေးဇူးတင်ပါတယ်ထိုင်းကအပေးနေပါကျေးဇူးတင်ပါတယ်ဟောไอ้ก้องนี่ยีดาครับเจ๊ซุเต็มมาเลยอันนี้ไลฟ์ไลฟ์ใช้เปียงโทรแล้วครับก้องนี่ครับอ๋อนี่ผัดตัวย้ายกูไม่ย้ายหรอกโหว่ากูไม่ย้ายล่ะอ๋อนี่ผัดตัวเลยอ๋อนี่ดุติก็ลนเนี่ยแม่นมาเลยครับอ๋อๆนี่ไม่รู้ว่ามันไม่ดีหรอกเนาะကောင်းပါရဲ့ဗျာကောင်းတယ်ဘုရားလည်းအမားနေတယ်ဗျာအခုကအမားပေါက်စင်တာလေးဗျာတမတ်ပေးရတာပေါက်စင်တာအမားလေးအမားလို့ပြောရမှရှိတယ်အမားလေးတွေကတမတ်ပေးရတာပါကောင်းတယ်ဗျာသူလက်ပါလိုက်တယ်မှာအဲ့လိုမပြောပါနဲ့လိုက်တယ်မှာအဲ့လိုမပြောပါနဲ့ခွင့်မပြုပါဘူးလ
်လက်သူ့ပါကောင်းပါလေဗျာနောက်ဘက်ကကြောက်ရွံ့နေတိမ့်ပါလေရတယ်အလုံးအတွန်းကြီးတယ်တွဲပါဗျာမဲ့လက်သူ့ပါမှန်နေပါလေမှန်သေးတာပါကောင်းနေဗျာဂျာချင်းကဒါဆွဲထားပါလားကူအောင်တော့ဟောတော့စူပါလစ်နေတယ်ဗျာနဲ့ဟာပိုက်ပေါ်နေတာကုတ်ကန်နေခိုင်းကနေအားပေးနေတယ်အကြောင်းလိုက်တူကျေးဇူးတင်ပါတယ်ပြောလိုက်ပါမယ်เนาะအကြောင်းလိုက်တူကိုခိုင်းကနေအားပေးပါဗျာမဲတူးလက်ပါဟုတ်ပါဟေးဂျာဘီဖိုက်တာအောင်ကော့ကော့တက်ဟာလက်2ပါ10မှတ်12မှတ်ပါနော်ဂိမ်းမှတ်တော့နည်းနည်းတော့နီးလာပါကြီးရလက်2ပါဟောတော့နေကဲဒါတော့မခင်ပါဖက်နဲ့ကျောင်းတိုက်ရဲ့ဒပလက်ခရူပါဗျ